to the Voice of America in Burmese. Mingalam nekemashin. ထောက်ဆက်ချက်ခုနှစ်မှာလာဆက်ချောက်ရဲ့တာကြနေမဲ့ဗီအိုအီတာနှင့်အစီအစဉ်တွေကိုအမေရိကန်ကြီးရောင်စုမြို့တော်ဝါရှင်တန်ဒီစီကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။လိုင်းဒိုမီတာ36နှင့်လိုင်းဒိုမီတာ41ကီလိုဟတ်စ်6.5တောင်ရာကနေတိုက်ရိုက်ဖမ်းယူနာဆင်နိုင်ပါရဲ့ရှင်။မင်္ဂလာမနက်ခင်ပါခင်ဗျာ။ဒီကနေ့မနေ့ဖက်သတင်းတွေကိုမဆင်စင်နဲ့ကျွန်တော်ကြော်ကြော်သိမ်းပြောပြ
ံကြတဲ့အခုတော့ American လည်းပါလာပါပြီ။ကမ္ဘာနိုင်ငံပေါင်း156နိုင်ငံရဲ့ပျော်ရွှင်မှုအဆင့်တွေထဲမှာမြန်မာနိုင်ငံကအဆင့်130မှာရှိပါတယ်။မြောက်ကိုရီးယားနိုင်ငံသားဝင်ကြီးစာတာပရိနိကဆွီဒင်မှာရောက်နေပြီး Trump နဲ့ Kim Jong Un တွေ့ဆုံပွဲအတွက်ပြင်ဆင်တဲ့ပထမအဆင့်ဖြစ်နေကြပါတယ်။ဒီသတင်းတွေပါဝင်တခြားနိုင်ငံတကာထိပ်တန်းသတင်းတွေကိုလည်းသိရပါမယ်ခင်ဗျာ။ဒီမနက်ခင်းနားဆင်ရမယ့်သတင်းလာရီထဲမှာတော့ရခိုင်ရေဘရစ်တိန်အစိုးရကဦးစားပေးဆောင်ရွက်မဲ့အစီအစဉ်တွေကိုမနေ့ကဘရစ်တိန်လွှတ်တော်အတွင်းချပြဆွေးနွေးခဲ့တာမှာ First we must continue to address the humanitarian needs especially the needs of victims of sexual violence in both northern Rakhine and in Bangladesh လူသားချင်းစာနာမှုအကူအညီတွေပေးရည်နေရရင်ပြန်ရည်တွေနဲ့ပတ်သက်လို့ဗြိတိန်အာရှပစိဖိတ်ရေယာဝန်ကြီးရဲ့တင်ပြချက်တွေကိုထုတ်လွှင့်ပေးသွားမှာပါ။နိုင်ငံတကာသတင်းလွှာတွေမှာတော့တရုတ်သမ္မတရဲ့ရာသက်ပံသမ္မတရာရုသက်တမ်းနဲ့တရုတ်နိုင်ငံနဲ့ထိုင်ဝမ်ပြန်လည်ပေါင်းစည်းရေးဆက်နွယ်မှုအကြောင်းတုံ့သက်ချက်တွေ၊အာဖဂန်ဆိုရနဲ့တာလီဘန်တပုံတွေကြားမှာငြိမ်းချမ်းရေးအလားအလာတိုးတက်လာလေတော့မလားဆိုတဲ့မျှော်လင့်နိုင်ခြင်း၊လုံခြုံရေးနဲ့ကျန်းမာရေးထောက်ကူပြုဖက်နှက်ဆိုတာဘယ်လိုမျိုးလဲဆိုတာတွေကြော်ပြပေးသွားမှာပါ။အခုရင်းဆုံးတော့တောက်ချာနေမနေ့ကထိတ်တန်းရောက်ဒေတာတွေနဲ့နိုင်ငံတကာသတင်းတွေကိုကိုကျော်ကျော်သိန်းနဲ့မတ်စင်စင်တို့ကြော်ပြကြပါမယ်ရှင်။ပြည်ထောင်နိုင်ငံမှာရုရှားသချိုအောင်တူကိုအာယုံကြောတိဓာတုအစိနဲ့လူကြံတပ်ဖြတ်ဖို့ကြိုးပမ်းခဲ့တဲ့ဖြစ်ရပေါ်သမ္မတထရမ့်ဆိုရကရုရှားကိုဝေဖန်ပြစ်တင်လိုက်တယ်လို့သမ္မတရုပ်ောက်ပွဲမှာရုရှားကဝင်နောက်ခဲ့တယ်ဆိုတာအတွက်ဒိုင်းရိုက်အပြစ်တင်ပြီးပထမဆုံးအကြိမ်ဖြစ်အဲ့ဒါနဲ့ပတ်သက်လို့တံခါးအရေးယူမှုတွေချမှတ်လိုက်ပါတယ်။ပြည်ထောင်နိုင်ငံဆာ့စ်ဘူရီမြို့မှာရုရှားသချိုအောင်ဆာ်ဂေးစ်ခရီဘယ်ကိုအစိနဲ့တိုက်ခိုက်ခဲ့တဲ့ဖြစ်ရနဲ့ပတ်သက်ပြီးဂျာတာဘရီနီမှာသတင်းတော်တွေကသမ္မတထရမ့်ကိုမေးတဲ့အခါဒီနောက်ကွယ်မှာရုရှားတွေပါတယ်ဆိုတာသိကြတဲ့လောက်ကိုရှိပါတယ်လို့သမ္မတထရမ့်ကပြန်ပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကိုရုရှားကစီစဉ်ခဲ့တယ်လို့ပြည်ထောင်ကပြောထားတာနဲ့ပတ်သက်ပြီးချာတာပရီနီမှာပြည်ထောင်ပြင်သစ်ဂျာမနီခေါင်းဆောင်တွေနဲ့အတူသမ္မတထရမ့်ကလည်းပူးတွဲကြေညာချက်တစ်စောင်ထုတ်ပြန်ပြီးတော့ပြည်ထောင်ရဲ့ပြောဆိုချက်ကိုထောက်ခံထားပါတယ်။2016ခုနှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားကဝင်နောက်ခဲ့တာအမေရိကန်လက်စစ်တားလိုင်းအပါအဝင်တခြားစိုက်ဘာတိုက်ခိုက်မှုတွေလုပ်ခဲ့တာအတွက်အဖွဲ့အစည်း5ခုနဲ့လူပုဂ္ဂိုလ်16ဦးလို့ကအမည်မဲစီးရင်သွင်းလိုက်တဲ့အကြောင်းအမေရိကန်ဆွေရကကြေညာအပြီးသိမ့်မကြခင်မှာပဲခေါင်းဆောင်၄ဦးရဲ့ပူးတွဲထုတ်ပြန်ချက်ထွက်လာတာပါ။2016 American သမ္မတရွေးကောက်ပွဲမှာရုရှားကဂျာဝင်နှောက်ရှက်တာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေတဲ့အထူးစုံစမ်းစစ်ဆေးမှု Robert Mueller ကသမ္မတ Donald Trump ရဲ့ကမ္ဘာလုံးဆိုင်ရာစီးပွားရေးကုမ္ပဏီကြီးဖြစ်တဲ့ Trump Organization စီကနေစာရွက်စာတမ်းအထောက်အထားတွေကိုစစ်ဆေးဖို့တောင်းယူထားပါတယ်။ Mr. Mueller လိုချင်နေတဲ့မှတ်တမ်းပမာဏဘလောက်များတယ်လဲဆိုတာကတော့ချက်ချင်းရှင်းရှင်းလင်းလင်းမရှိသေးပါဘူး။ဒါပေမဲ့ကုမ္ပဏီနဲ့ရုရှားကြားပတ်သက်ဆက်ဆက်မှုတွေနဲ့ဆိုင်တဲ့အထောက်အထားတွေ၊မစ္စတာမူလာစုံစမ်းစစ်ဆေးနေတဲ့တခြားကိစ္စရပ်တွေနဲ့ဆိုင်တဲ့အထောက်အထားတွေအားလုံးကိုပေးအပ်ဖို့နယူးယောက်ခြေဆိုင် Trump Organization ကိုမစ္စတာမူလာရဲ့ဆင့်ဆိုစာထဲမှာညွှန်ကြားထားတယ်လို့ The New York Times သတင်းစာကရေးပါတယ်။အဲ့ဒီအထောက်အထားတွေအားလုံးကိုကုမ္ပဏီကပေးလိုက်ပြီးပါပြီ။မိသားစုပိုင်းစီးပွားရေးလုပ်ငန်းတွေကိုမစ္စတာမူလာကစုံစမ်းစစ်ဆေးလာမယ်ဆိုရင်တော့ဒါဟာကန့်သက်ပေါင်ကိုကျော်လာတာဖြစ်သွားလိမ့်မယ်လို့သမ္မတထရမ့်ကပြောထားပူပါတယ်။ညာနာမှုပိုင်ခွင့်ထုတ်ကုန်တွေကိုခိုးယူရဲဆိုတဲ့စွဲချက်နဲ့တရုတ်နိုင်ငံအပေါ်ပြင်းထန်တဲ့တုံ့ပြန်လှုပ်ဆောင်ချက်တွေချမှတ်ဖို့သမ္မတဒေါ်နယ်ထရမ့်ကမကြာခင်မှာစဉ်းစားတော့မယ်လို့အမေရိကန်ဆိုရရဲ့ကုန်သွယ်ရေးဆိုင်ရာချက်ပြပုဂ္ဂိုလ်ဖီတာနဗာရုကဂျာတာပရီနီမှာပြောပါတယ်။တရုတ်ကနေအမေရိကန်ကိုတင်ပို့တဲ့သတင်းပညာဆိုင်ရာဆက်သွယ်ရေးဆိုင်ရာနဲ့လူသုံးကုန်ပစ္စည်းတွေအပေါ်နှစ်စဉ်ကောက်ခံတဲ့အခွင့်အရေးကိုဒေါ်လာဘီလီယံ60တိချမှတ်ဖို့အမေရိကန်တာဝန်ရှိသူတွေစဉ်းစားနေတယ်လို့သတင်းတွေမှာပြောကြပါတယ်။တရုတ်နဲ့ကုန်သွယ်မှုမှာလူဝင်မတရားပြနေတာကိုဒေါ်လာဘီလီယံ100တိဆော့ချဖို့ကြိုးစားတဲ့အနေနဲ့အခုလိုလုပ်ဖို့စဉ်းစားနေတာပါ။ဒီကိစ္စနဲ့မှာတရုတ်ကနေအမေရိကန်ကိုတင်သွင်းကုန်တန်ဖိုးဟာဒေါ်လာ385ဘီလီယံရှိပြီးအမေရိကန်ကနေတရုတ်ကိုတင်ပို့တာတဲ့ပုံများပါတယ်။တမန်တင်သွင်းကုန်တွေပေါ်အခွန်25ရာခိုင်နှုန်း၊အလူမီနီယံတင်သွင်းကုန်တွေပေါ်အခွန်10ရာခိုင်နှုန်းချမှတ်မယ်လို့ပြီးခဲ့တဲ့သတင်းပတ်မှာသမ္မတထရမ့်ကကြေညာထားပြီးအဲ့ဒီအခွန်စီးကျက်မှုအစ်တထဲကတချို့ဟာတရုတ်ဘော်တက်ရောက်မှုရှိပါတယ်။အမေရိကန်ကအခွန်စီးကျက်မှုအစ်တွေလုလာရင်လက်လုံပြန်မယ်လို့တရုတ်ကလည်းသတိပေးထားပါတယ်။ကုန်သွယ်ရေးစစ်ပွဲဟာဘယ်သူအတွက်မှအကျိုးမရှိဘူးဆိုတာသမိုင်းကတည်တည်ပြထားပါတယ်လို့တရုတ်နိုင်ငံသားရဲ့ဌာနပြောခွင့်ရလူခန်းကပြောပါတယ်။
ဒီနေ့ကျွန်တော်တို့ကိုအားယုံကြောတိဒါတုအစိမ့်နဲ့လူကြံတပ်ဖြတ်ဖို့ကြိုးပမ်းခဲ့တယ်။မလိုလားတဲ့အချင်းတွေဖြစ်လာမယ်ဆိုရင်တရုတ်အနေနဲ့ကိုယ့်ရဲ့တရားဝင်အခွင့်အရေးကိုကောက်ကွယ်ဖို့ရွေးချယ်ရှိတယ်လို့လည်းပြောခွင့်ရလူကန်းကပြောပါတယ်။ Saudi အင်းရှေ့မင်းသားမိုဟာမက်ဘီဆလမ်ကအီရန်ကောင်းဆောင်ကိုဟစ်လာနဲ့ခိုင်းနိုင်ပြီးအီရန်နေနဲ့နျူကလ িয়ার ဘုံးထုတ်လုပ်မယ်ဆိုရင်ဆော်ဒီအာရေဗျာကလည်းအလင်းအမြန်နျူကလ িয়ার ဘုံးထုတ်လုပ်မယ်လို့ဆိုပါတယ်။ဆော်ဒီရဲ့နျူကလ িয়ার ဘုံးထုတ်လုပ်လို့တဲ့ဆန္ဒရှိတဲ့ပေါ်မှာအမေရိကန်လွှတ်တော်အသွင်းမှာတော့အမတ်တဦးစီကမိမိပါတီရဲ့ယက်တီချက်အတိုင်းပြောဆိုခဲ့ကြပါ
long move with the board, do ye? Data drain nuclear lane pian poamu shila melu piovare. Republican Emma David Perjugaro, Janoruma, Iran Eke Sago, Tumianim to unkind to a nine net Manashinivi, Dago leg vaga tibida balu suvare, Lotto nine, Iran nine and po, Turoye, Lumusane, Luya de Dre, Siwai Peso Mude, Tapi, Chaman Nirale, Alon Tire, Lupiovare, Tapi in Dagabalongale, Mimirone, to Yeti Nivare, Lupiovare. VOA American တဲ့ မနက်ဖြန် မြန်မာဘာသာ အစီအစဉ်တွေကို မနက် 6:00 နာရီ ကနေပြီးတော့ 9:00 နာရီ အထိ ဒိုင်းထိုမီတာ 32 kHz 9335 ဒိုင်းထိုမီတာ 40 kHz 9839 ဒိုင်းထိုမီတာ 48 kHz 6153 နဲ့ ဒုတိယ နာရီ ဘက် မှာ ဒိုင်းလက်မီတာ 190 kHz 1905 တို့ ကနေ ထုတ်လွှင့် ပေးနေပါတယ် မနက် 7:00 နာရီ ကနေ 9:00 နာရီ အထိ ပြန်လည် ထုတ်လွှင့်ချက်ကိုတော့ ဒိုင်းထိုမီတာ 20 25 32 တို့ ကနေ ဖန်ယူနာဆင်နိုင်ပါတယ်ရှင်။ဒီဝီကနေတောက်ကြမနေ့ဖက်တဲ့တင်ပြကိုဒိုင်းဆက်လက်ထုတ်လွှင့်နေပါတယ်။ကုလသမဂ္ဂကထုတ်ပြန်တဲ့ကမ္ဘာပေါ်ကအပြောရှင်ဆုံးနိုင်ငံများဆင်းတဲ့မှာမြန်မာနိုင်ငံကိုအဆင့်136မှာသတ်မှတ်ထားပါတယ်။ကုလသမဂ္ဂရေရှည်ခိုင်မာသောဖွံ့ဖြိုးတိုးတက်ရေးအဖြေများကွန်ရက် SDSN ကနိုင်ငံပေါင်း132ခုလေးလာပြုစုပြီးတော့မတ်လ14ရက်ဗိုလ်ဒူးနေ့ကထုတ်ပြန်တဲ့2018ရှစ်ခုနှစ်ကမ္ဘာပျော်ရွှင်မှုဆိုင်ရာအဆင့်ခံစားထဲမှာအဲ့လိုသတ်မှတ်ထားတာပါ။ ဒိမတ်အိုင်းစလန်ဆွစ်ဇာလန်နယ်သာလန်ကနေဒါနယူးဇီလန်ဆွီဒင်နဲ့အော်စတြေးလျနိုင်ငံတွေဖြစ်ပါတယ်။ကမ္ဘာထိပ်တဲ့နိုင်ငံကြီးတွေဖြစ်တဲ့အမေရိကန်ကပြီးခဲ့တဲ့နှစ်မှာအဆင့်16ရှိခဲ့တာကနေအဆင့် 18ကိုရောက်သွားပြီးဒီဒိန်ကအဆင့် 19နဲ့အာရဗ်စော်ဘောများပြည်တော်စုUAEကအဆင့် 20မှာတည်တည်ရှိကြပါတယ်။အဆင့်196နဲ့ကမ္ဘာမှာပျော်ရွှင်မှုအနည်းဆုံးနိုင်ငံဖြစ်သတ်မှတ်ခံရတာကတော့အာဖရိကတိုက်ကဘူရွန်ဒီနိုင်ငံဖြစ်ပါတယ်။ American Tamara Donald Trump ne Korea Kaungsaung Kim Jong Un do ne song bo patama chi lan phit de lo yu sa nai ma re. Myaw Korea naingan ja yi win ji Ri Yong Ho ha stop home myo ma Sweden naingan ja yi win ji Margot Wallström ne twei song bo shi ba re. Tu lo be chain be niya ma twei me su ra ro ma ti ya de ba bu. Sweden ha Pyongyang ma naingan san ya tan yong phwin tha de အနေငယ်သောအနောက်နိုင်ငံတွေထဲကနိုင်ငံတစ်ခုဖြစ်ပြီးမြောက်ကိုရီးယားနဲ့1983ခုနှစ်ကတည်းကတန်တမန်ဆက်သွယ်ရှိခဲ့ပါတယ်။ထိုင်းနိုင်ငံကဂရီဂျိုတရေကြီးတူဖြစ်တဲ့သနာသွန်းဂျူဝန်ဂရွန်ရွန်ကစ်က Future Forward Party လို့အဓိပ္ပာယ်ရတဲ့အနာကောမိုင်းဆိုတဲ့နိုင်ငံရေးပါတီတစ်ခုကိုထူထောင်တဲ့အကြောင်းသတင်းပေးနေကြကြေညာပါတယ်။ထိုင်းနိုင်ငံမှာမော်တော်ကားအပူပစ္စည်းတွေထုတ်လုပ်တဲ့ Thai Summit ကုမ္ပဏီအုပ်စုကြီးရဲ့ဒုတိယကုထားဖြစ်သူသနာသွန်းကနောက်နေ့မှာသူတို့ရွေးကောက်ပွဲကြီးကျင်းပရင်သူဝင်ပြိုင်မှုစီစဉ်ထားတယ်လို့ပြောပါတယ်။မစ္စတာသနာသွန်းနဲ့အတူပါတီဖွဲ့စည်းရမှာပါဝင်တဲ့တခြားအဖွဲ့ဝင်14ဦးနဲ့အတူပါတီသစ်ဖွဲ့စည်းတဲ့အကြောင်းဘန်ကောက်မြို့တော်မှာကြေညာတာပါ။အဲဒီလူတွေထဲမှာဘန်ကောက်ထမဆက်တက္ကသိုလ်ကဥပဒေဘာသာရပ်ကတိကဖီယပ်တာစင်ကနိုကူလိန်ကြောင်းထားသူအမျိုးသမီးတဦးမတန်ဆွမ်းတက်ကြွလှူရှားသူတဦးနဲ့အလုံသမားသမဂ္ဂခေါင်းဆောင်တဦးတို့လည်းပါဝင်ပါတယ်။မစ္စတာသနာသွန်းကပါတီညံပုံငွေအတွက်သူ့ရဲ့ကိုယ်ပိုင်ငွေကိုထည့်ဝင်အသုံးပြုမှာမဟုတ်ပဲသူတို့ပါတီကိုထောက်ခံသူတွေစီကနေရံမုံငွေကောက်ယူစုဆောင်သွားမယ်လို့ဆိုပါတယ်။ထိုင်းနိုင်ငံမှာစစ်တပ်က2014ခုနှစ်ကတည်းကအာဏာသိမ်းအုပ်ချုပ်လာတာဖြစ်ပြီးရွေးကောက်ပွဲအတွက်နိုင်ငံရေးပါတီသစ်တွေမှတ်ပုံတင်ဖို့မတ်လ2ရက်နေ့ကစပြီးအစိုးရကခွင့်ပြုထားတာပါ။မှတ်ပုံတင်ကြတဲ့နိုင်ငံရေးပါတီတွေထဲမှာ Future Forward Party ဟာအခုချိန်ထိဆိုရင်58ခုမြောက်နိုင်ငံရေးပါတီဖြစ်ပါတယ်။ American ပြည်ထောင်စု Florida ပြည်နယ်မေယာမီမြို့မှာမကြသေးမီကစောက်ထားတဲ့တံတားစစ်စင်ပြိုကျခဲ့ပါတယ်။Florida နိုင်ငံတကာတက္ကသိုလ်ဝင်းနဲ့
Chang da song jaga da pu jare niyama, kashi si pay me navy, lushi ugo, seyongo, yebo poke abi, one cheese that way, shapwe kwe nele, sele shapwe nivare, tanya yadu mia piashire sobe me, te sondu ye drago, tija matia di babu, a chodrin regaro, te sondu uga ni se uti shina ne lupio bare, tidaga, florida nyanga tegaduga, chang da re twai lai, leku zebo atue, Shilandwa Highway Lama Jiboga Pias South Taraba, Didada South MCM Company Ga, DJ Kwebwe Pia Dwe, American De Yu Bo Sang Yi Sanya Long Jong Yi Tanane, Bubang Kuni Sang Ye Dwaba Melo, Twitter Samya Nama Yi Ta Tabae. Direct from Washington, the voice of America. ตั้งแต่นี้เนี่ยคันฟิโอเอก็น่าสนใจทารเองมาเนี่ยในงานการตัดสินด้วยกูจะเจอตัวเองในมาเซนเซนดูเปลี่ยนไปตัวจาราบ้าทีวีโอเอซีเซนด้วยกูฟิโอเอฟิสบุ๊กสามยันนาฟิโอเอฟามิสนิวส์กันนี่พี่เราเลยน่าสนใจจ้าบ้าเลยเช่นคุณจะได้น่าสนใจมาตรงนี้ก็รอบริเตนปาลิมันด้วยมันนี่รู้งั้นมาในงานยังคันจีเนก้าอี้เบ็ดชัดด้วยกูอุซาบีสุนุตินจ้าเกจ้าเดลสุราบุเปลี่ยนไปบ้าเมื่อเช่น ยังคันเจ้าตัวนั้นเป็นแบบบริเตนสุยากาอุซาบีสังยมเอชด้วยกูบริเตนนั่งอาชาเนปซีเพย์ยี่อาวันจีมาร์ฟีกาชาคินเปล่าเลยไปเลยยังคันบินเอชนี่เฉลี่ยชาพวยกูรับตามกันมิเชนพวยเอซีเอ็นคันซานเนปเตอร์บีมันนี่ก็บริเตนปาลิมามาวันจีฟีกาตัวเอออุซาบีเอชลีเจกูเซมจ้าตัวบาร์เลย เชื่อว่าโรฮิงญาเรียกนี่เป็นมิจฉาทิฏฐิขันลากันอะไรเจ้ามาจากที่ไหนนัทธังสนิทเนี่ยนัทธังสัจจคุณนี่ด้วยอากาศจ้าจ้าจำเป็นมือเรียกขันลากันอะไรลูกสาวเลยปีกันเลยโอ้โหล่ะนี่สังเกตุนี่รู้งาอาซาเซตุยจารุยแต่ใครมือหาลงว่าเลมกันไหนเดแต่ไม่รู้สาวมือเดียบเช่นเดียมาสิตเดียจะนั่งกินอะไรตรงจากมือหาคุณไม่รู้ไหนเนี่ยลูกอยากเช่นเดียมาสุยานี่เนี่ยเลยโรฮิงญาเรียกเป็นวันพิจารณาลงกูอากาศเว First, we must continue to address the humanitarian needs, especially the needs of victims of sexual violence in both Northern Rakhine and in Bangladesh. This includes ลูกอาจารย์สานามูลวัดกุญญ์เวกิสต์กันด้วยพิชญ์ยาบ้าเมื่อรีเทม่ามาจากเกิดเรื่องแบบนี้ด้วยยาวดอมเมื่อมาดูในสังคมมุ่งดันยาดีแอนเดรจูดินบินเซมบูคอกซ์ปะซานเป็นป่าวงจมาลูกอาจารย์สานามูลกุญญ์เบนเรเอเจนซีเวกูกุญญ์บูเล่ป่าวมาเร่จันโรนีเน่ยังไงบินเร่มากุญญ์เอพีซีเวพิ้งเวเบร์มาเน่จันเป็นมุ่งยังงาทับเยือดเวกูกุญญ์เบนเร่เป็นอะไรสั่งงาทับเป็นเบบูเร่ตัวเล่ในงานการพอรีเน่เสบีปูป้าวส่งยานีบาร์เร่ Secondly, we must continue the patient work towards achieving a safe, voluntary, and dignified return of refugees. We shall press for the UNHCR to see the progress of the UNHCR. Thirdly, we must continue international progress towards bringing to justice the perpetrators of human rights violence. Finally, to achieve a long-term resolution to the crisis in Burma, I believe that even in these desperate circumstances, the UK should play a leading role in trying to support the UK's democracy.
Nigonjo Nine, Rohingya Dokago, Mietchen Maja Sanji B, Turo Chanitaya Lan, Richenayao, Sale Kuni Dwame, Nemaji Male, Puen Limbi, Democracy, Pietonye Dre, Mapia Makwe, Api, Losan Dwamelo, Winji Matfilga, Doja Dwavarishi. ဒေါ်ရရှင်များရှင်မြန်မာနိုင်ငံကအင်တာနက်သုံးသူတွေကြားခြင်းပန်းစားနေတဲ့ တဲ့တက်တုံညာနဲ့တောက်ရှင်းနဲ့ငါးငါးငါးလေးကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုကြိုတင်ပေးဖို့ထားနိုင်ပါတယ်ကိုရိုင်းပပဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ပဲဖြစ်ဖြစ်အသက်ဖိုင်နဲ့ပဲဖြစ်ဖြစ် ဒီကိစ္စကိုနောက်မျိုးဆက်တစ်ခေါင်းဆောင်တွေတက်လာတဲ့အထိမဆောင်သင့်ဘူးလို့ပြောခဲ့တာပါ အခုတော့သူ့အနေနဲ့ပြန်လည်ပေါင်းစည်းရေးအတွက်နီလန်းတဲ့တွေနဲ့ချင်းကပ်ဖို့ပို့အချိန်ရသွားပါတယ်။ပြန်လည်ပေါင်းစည်းနိုင်ဖို့အလို့တကြီးဖိအားပေးတာမျိုးလှုပ်တော့မှာမဟုတ်ဘူးလို့တိုင်ပင်မျိုးအမျိုးသားချန်ရှီတက်သူရဲ့ငံတကာရေးရကောလိပ်ဒုတိယမဟာဌာနမှဟွမ်ကွေဘိုကတွတ်ပါတယ်။ ထိုင်ဝမ်ကိစ္စကိုင်တူကိုသူ့အနေနဲ့အချိန်အများကြီးရသွားပါတယ်။တရုတ်ပြည်တွင်းဆက်ပြီးသွားတဲ့ထိုင်ဝမ်ရောက်လာအောင်ရှီဘက်ကတွန်းတွန်းတိုက်တိုက်မလုပ်တော့ဘူးဖြစ်နိုင်ခြင်းများပါတယ်။တရုတ်ပြည်တွင်းဆက်ပြီးသွားတဲ့ထိုင်ဝမ်အပေါ်လောလောဆယ် ဖြစ်လို့ဟောင်ကောင်ကိုအုပ်ချုပ်တယ်လို့တနိုင်ငံစနစ်နှစ်မျိုးပုံစံနဲ့သွားမယ်လို့ပြောထားပါတယ်။တမရရှိအနေနဲ့တမရယာရုအကန့်အသတ်မရှိတော့တဲ့အတွက်ပေါင်းစည်းရေးနီလန်းတွေရှာဖို့အချိန်ပိုရသွားတယ်လို့ထိုင်ဝမ်အခြေစိုက်ချန်ကွာ 2023, then certainly the clock will be ticking. ပြန်လည်ပေါင်းစည်းရေးအတွက်တရုတ်ဖက်ကပို့တိုးလှုပ်လာနိုင်ပေမဲ့တိတာတဲ့အပြောင်းလဲတွေတော့ရှိမှာမဟုတ်ဘူးလို့လေ့လာတဲ့သူတချို့ကလည်းသုံးသပ်ပါတယ်။ထိုင်ဝမ်အစိုးရအပေါ်စစ်ရေးတန်တမာရေးနည်းတွေနဲ့ဆက်ပြီးဖိအားပေးတဲ့တချိန်ထဲမှာထိုင်ဝမ်ပြည်သူတွေကိုတော့တရုတ်ကိုလိုလားလာအောင်ဆွဲဆောင်တဲ့နည်းကိုပို့လှုပ်လာနိုင်တယ်လို့ထိုင်ဝမ်လွှတ်တော်အမတ်တယောက်ကပြောပါတယ်။
င်းတောင်လက်ထက်ကလည်းစ
ဆေးရရချင်းချောက်ခဲ့ပြီးတစ်ဖက်မှာထိုင်ဝမ်ရင်းနှီးမြှုပ်နှံသူတွေကိုဆွဲဆောင်ခဲ့ပါတယ်။လက်ရှိထိုင်ဝမ်သမ္မတဆာယီဝဲငါတော့တရုတ်ကိုထိုင်ဝမ်ကပိုင်နေဆိုတဲ့တရုတ်အစိုးရရဲ့သဘောထားကိုလက်မခံသလိုတရုတ်အစိုးရနဲ့လည်းခက်ခွာခွာနေခဲ့ပါတယ်။သူသမ္မတတာဝန်ယူခဲ့တဲ့2019ခုနှစ်ထဲကတရုတ်နဲ့ထိုင်ဝမ်ကြားမှာလည်းဆွေးနွေးမှုတွေမရှိခဲ့ပါဘူး။ တရုတ်ဖက်ကလည်းထိုင်ဝမ်ကိုသွားတဲ့တရုတ်ခီးသွားဧည့်သည်အရေးအတွက်ကိုကန့်တတ်ခဲ့တယ်လို့ထိုင်ဝမ်ကျွမ်းသားကိုစစ်လျင်တွင်ပြန်တန်းခဲ့ပါတယ်။ကုလသမဂ္ဂမှာထိုင်ဝမ်အဖွဲ့ဝင်ဖြစ်ရေးကိုလည်းတားဆီးခဲ့ပါတယ်။တရုတ်ထိုင်ဝမ်ပြန်လည်ပေါင်းစည်းရေးအတွက်တရုတ်သမ္မတရှီအနေနဲ့ထိုင်ဝမ်ပြည်သူတွေကိုပျော်ပြောင်းတဲ့နည်းလမ်းတွေနဲ့ချဉ်းကပ်လာနိုင်တာကထိုင်
Taiwan people from Taiwan. Taiwan people, Taiwan Lure, Luga Yimitri, Mwiki Yimitri, Nyagi, Tilpy Guzwajama, Sijaret, Taiwan Suadra Makamau, Lure Nyagi, Tilpy Guzwabi, Chichaya Valime. Tiltamra Yaruka Chago, Pepia Kavia now, Til Nanga Yep, Pippo, Dota Muri, Lo Shamuri, Niga Sanchi, don't that, don't get Domelo, Taiwan Suyaga, Piogevare. ထံကိုရဆစ်ဆဲပြည့်နှစ်တွေကဒီမိုကရေစီစနစ်ကျင့်သုံးလာတဲ့ထိုင်ဝမ်မှာသမ္မတကိုပြည်သူတွေကရွေးချယ်တင်မြှောက်ပြီးသမ္မတအနေနဲ့ရှင်းလင်းအထိရာထူးတာဝန်ထမ်းဆောင်နိုင်ပါတယ်။ဒါကြောင့်ထိုင်ဝမ်နဲ့နိုင်ငံရေးစနစ်ချင်းအတော်ကွာတဲ့တရုတ်ကတနင်္ဂနွေနေ့နှစ်ခုနဲ့အုပ်ချုပ်ပါမယ်လို့ပြောထားတဲ့အပေါ်တန်တရားရှိနေကြတဲ့ထိုင်ဝမ်လူမျိုးတွေကတော့ပြန်လည်ပေါင်းစည်းရေးက
လာလာကိုကြည့်ကြရအောင်ပါ ကတ်တက်ချက်တွေမထားဘဲဆွေးနွေးဖို့မကြသေးခင်ကအာဖဂန်အစိုးရရဲ့ကမ်းလှမ်းချက်ကိုတာလီဘန်တွေဘက်ကအရင်လိုခါကတည်တည်မတုံ့ပြန်ပဲနှုတ်ဆက်နေတဲ့အတွက်ဒါဟာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်လာဖို့စဉ်းစားနေတယ်လို့ပါကစ္စတန်ကရောအမေရိကန်ကပါယူဆကြတဲ့အပြင်ငြိမ်းချမ်းရေးဆွေးနွေးမှုတွေဖြစ်လာနိုင်ကြေကိုပါမျှော်လင့်လာကြပါတယ်။တာလီဘန်တွေရဲ့တိုက်ခိုက်မှုတွေနဲ့မတည်င
ချခဲ့ကြပါမယ်။ ဒီတစ်ခါတော့ Taliban တွေဘက်က နှုတ်ဆက်နေတာပါ။ Pakistan စစ်တပ် ခေါင်းဆောင်တွေကတော့ စစ်သွေးကြော်တွေပေါ်မှာ Pakistan ရဲ့ထိုးစစ်အသစ်တွေကြောင့် ငြိမ်းချမ်းရေးဆွေးနွေးမှုတွေနဲ့ပတ်သက်ပြီး သဘောထားတွေပြောင်းလဲလာတာလို့ပြောပါတယ်။ Afghan Taliban တွေ American နဲ့တိုက်ရိုက်ဆွေးနွေးလို့ကြောင့် မကြသေးခင်က စာတစောင်ပေးပို့ခဲ့တာဟာ Afghan စစ်အဆုံးသတ်ရေးကြိုးပမ်းရာမှာ အဓိကပါဝင်နေသူတွေနဲ့အတူပူးပေါင်းပြီး ထိုးစစ်အသစ်တွေဆင်နွှဲခဲ့တဲ့ရက်လာလို့လဲ စစ်ဖက်ဆိုင်ရာအဆင့်မြင့်တာဝန်ရှိသူတယောက်ကပြောပါတယ်။ အမည်မဖော်လို့သူပါကစ္စတန်ဆင်ရာရှိသူကလည်းရှစ်ဆင်ရမယ်ငင်းချင်းခီးလန့်ဟာခက်ခဲကြမ်းတမ်းနေဆက်ဖြစ်ပြီးအာဖဂန်စစ်ပွဲမှာပါဝင်နေသူတွေအားလုံးဆွေးနွေးပွဲမှာပါဝင်လာအောင်တပ်ဆိုင်သူအားလုံးကအောစာအရှိန်ဝါတုံးပြီးကြိုးပမ်းမှုလိုတယ်လို့ကပူးမှာသတင်းထုတ်တွေကိုပြောခဲ့တာပါ။ပါကစ္စတန်ထောက်လှမ်းရေးအဖွဲ့ ISI ပါဝင်ပါကစ္စတန်ရပ်ဖက်နယ်လုံခြုံရေးဆိုင်ရာဖွဲ့စည်းတွေဟာလည်းတာလီဘန်ကိုယ်စားလှယ်တွေနဲ့ဆက်သွယ်ညှိနှိုင်းမှုတွေလုပ်နေပေမဲ့ Afghan နိုင်ငံကအချင်းနှီးဟာရှုပ်ထွေးလွန်းတဲ့အတွက်နေချင်းညချင်းဖြည့်ရှင်းဖို့တော့မဖြစ်နိုင်ပါဘူးလို့ပြောပါတယ်။တကယ်တော့တာလီဘန်တွေထဲမှာပဲတချို့ဖွဲ့တွေကရုရှားနဲ့ဆက်ကြတယ်လို့တချို့အီရန်နဲ့ဆက်သွယ်ပြီးတချို့ကပါကစ္စတန်နဲ့ဆက်သွယ်ရှိတယ်လို့လည်းအရာရှိကဝန်ခံပါတယ်။အာဖဂန်နဲ့ပါကစ္စတန်တို့ကြားဆက်ဆံရေးတင်းမာမှုတွေရှိနေပေမဲ့ပါကစ္စတန်ကသူ့မျိုးပေါ် ချေကုတ်ယူလှောက်ရှားနေသူတွေကိုရှင်းလင်းဖို့စူးစမ်းနေပါတယ်လို့ပြောပါတယ်။တာလီဘန်ပြောခွင့်ရဇဘီဟူလာမူဂျာဟစ်ကို VOA ကဆက်သွယ်မေးမြန်းရမှာတော့အာဖဂန်သမ္မတရဲ့ကမ်းလှမ်းချက်ကိုတုံ့ပြန်ခဲ့တာပါ။အခုအာဖဂန်သမ္မတအာရှစ်ဂန်နီရဲ့ကမ်းလှမ်းချက်မှာတာလီဘန်အရာရှိတွေကိုအမြင်မဲ့ဆင်းတဲ့ထည့်ထားတာကိုပယ်ဖျက်ပေးမယ်ပြင်ကပူးမှာရုံးဖွင့်ခွင့်မှာပေးဖို့အတွက်ကမ်းလှမ်းထားတာပါ။ နိုင်ငံတကာအဖွဲ့တွေအားလုံးရဲ့သဘောတူညီချက်နဲ့သမ္မတဂန်နီကမ်းလှမ်းချက်ကိုတာလီဘန်တွေစဉ်းစားနေတယ်လို့ကျွန်တော်ထင်ပါတယ်။ဆွေးနွေးဖို့ကမ်းလှမ်းတာကိုသူတို့ကလူသိရှင်ကြားတုံ့ပြန်ပြောဆိုတာတော့မတွေ့ရသေးပါဘူး။ဒါကစိတ်ဝင်စားဖို့ကောင်းပါတယ်။တာလီဘန်တွေကိုကျေပြန့်တဲ့တန်တမန်ကြီးရောစစ်နေတဲ့တိုက်ခိုက်မှုတွေပါ၊ PR တွေပေးနေတယ်လို့အမေရိကန်အစိုးရကပါကစ္စတန်နဲ့ပေ
အမေရိကန်ရဲ့မှာပါရာအရှုပ်ပြရတွေကပါကစ္စတန်ကိုပေးနေတာပါဒါဟာအလုပ်ဖြစ်တယ်လို့ထင်ပါတယ်တာလီဘန်တွေဘက်ကအမေရိကန်တွေစီအိတ်ဖွင့်ပေးစာပေးဖို့လာတယ်လို့တာလီဘန်နဲ့ငြင်းချင်ရှင်တွေဘက်မှာအမေရိကန်ဝင်မပါဖို့ကန့်ကွက်မှုတွေကိုပါရပ်သွားစေတယ်အာဖဂန်နစ္စတန်ရဲ့ငြင်းချင်ကန့်လန့်ချက်က ပါကစ္စတန်အရာရှိတွေကတော့ပါကစ္စတန်ဗိုလ်ချုပ်ကြီးကာမာဂျာဗစ်ဘာဂျဝါနဲ့အာဖဂန်သမ္မတဂါနီတို့ကြားနားလည်မှုပိုးပြီးရှိလာတယ်လို့အာဖဂန်အစိုးရနဲ့ဆက်ဆံရေးနဲ့တိုးတက်လာပါတယ်လို့ပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်ထဲမှာပဲပါကစ္စတန်နိုင်ငံခြားရေးဝန်ကြီးထာမီနာဂျန်ဂျူအူဆောင်တဲ့ကိုယ်စားလှယ်ဖွဲ့အမေရိကန်ကိုလာပြီးထရမ့်အစိုးရဖွဲ့အကြီးတန်းအရာရှိတွေနဲ့ဆွေး
American ga Pakistan ye luwa chet tacho go sa bi pe ge de lo ro pyo ba de Afghan shi bai nezat data ma pi ge de tanin pat the American ye drone tak khai mu re chaung Taliban a chi chan tat mu re ba win sit twe chwa 21 yaw te song ge da ha Pakistan ဘက်ကလာတဲ့အကြမ်းဖက်သမားတွေဥတီတိုက်ခဲ့တာဖြစ်ကြောင်းအမေရိကန်ကပြောပါတယ်။ဒါ့အပြင်အာဖဂန်နစ္စတန်မှာဆစ်ဆင်ရေးလုပ်နေသူလို့သတ်မှတ်ထားတဲ့ပါကစ္စတန်တာလီဘန်ခေါင်းဆောင်မူလာဖာဇူလာနဲ့ပတ်သက်တဲ့အချက်လက်ပေးနိုင်ရင်ဒေါ်လာ5သန်းပေးမယ်လို့အမေရိကန်နိုင်ငံကြီးဌာနကတောက်ကြံနေမှာပဲစုငွေထုတ်ပြန်ထားတာပါ။အာဖဂန်ရဲ့ငြိမ်းချမ်းရေးအလားအလာကိုဒေါက်ကင်မျိုးသက်ပြောပြသွားတာပါရှင်။အခုတခါတော့စမ်းသစ်တီထွန်ထားတဲ့ကျန်းမာရေးထောက်ကူပြုဖက်တတ်တီအကြောင်းကိုပြောပြပေးပါရစေ။ဒီလအစောပိုင်းစပိန်နိုင်ငံဘာစီလိုနာမြို့မှာကျင်းပတဲ့ကမ္ဘာမိုဘိုင်းဖုန်းပြပွဲအတွင်းကျန်းမာရေးနဲ့လုံခြုံရေးအထောက်အကူပြုအင်္ဂါရက်တွေပါဝင်တဲ့ဖဏတ်တွေကိုပြသထားတဲ့အကြောင်း VOA သတင်းတောက် Fake Lapidus ပေးပို့ထားတဲ့သတင်းလွှာကိုမတ်ဤတန်စင်ကပြောပြမှာပါရှင်Rural Walk ဆိုတဲ့စက်လေးကြောင့်စီးတဲ့လူတွေလမ်းလျှောက်ဖို့ပို့ပြီးတော့လွယ်ကူသွားပါတယ်။ Rural Walk အကြောင်းဘူယုံစင်းကရှင်းပြပါတယ်။ As a music guide at the walking temple. တချင်းတီလုံးအတိုင်းစီးကြကြကြလမ်းလျှောက်မှုကိုထိန်းချုပ်နိုင်တဲ့စက်ဖြစ်ပါတယ်။လမ်းလျှောက်ရတာမပြင်းအောင်လေ့ကျင့်ခန်းလုပ်ချင်းအချိန်ကုန်တက်တအောင်ဖန်တီးထားပါတယ်။တောင်ကိုရီးယားကုမ္ပဏီဖြစ်တဲ့ Wearable Health Care ဝတ်ဆင်နိုင်တဲ့ကျန်းမာရေးအထောက်အကူပစ္စည်းတွေထုတ်ပေးနေတဲ့ဒီကုမ္ပဏီကနေပြီးတော့ Rural Walk စက်ကလေးကိုထုတ်တာဖြစ်ပြီးတော့သုံးဆသူတွေရဲ့ချက်လက်တွေကိုသုံးပြီးတော့သုံးရလွယ်အောင်ဖန်တီးထားတာကြောင့်မလို့ကိုကြိုက်တဲ့ရီမန်းချက်ကိုရွေးလမ်းလျှောက်လွယ်စီချက်လိုက်ကိုအလွယ်တကူရွေးနိုင်မှာဖြစ်ပါတယ် I'm on a diet အစားလျှော့နေတဲ့ဆိုတဲ့အစီအစဉ်ကိုရွေးလိုက်ရင်တော့ weight ချဖို့ခက်တက်တက်လေးလမ်းလျှောက်ဖို့တခြင်းကိုဒီဆက်ကရွေးပေးပါလိမ့်မယ်မြူးကြွားတဲ့အကတခြင်း R&B နဲ့ Jazz စတဲ့တခြင်းပုံစံမျိုးစုံကိုထည့်ထားပါတယ်ပြည်ထောင်နိုင်ငံခြေဆိုင် Interlinear ကုမ္ပဏီကနေပြီးတော့ကျိုးမဲ့ဂျင်းနန်ဆက်သွယ်ရေးဒင်ဂီတာဖြစ်တဲ့ Moscow ကိုသုံးပြီးတော့ဆက်သွယ်နိုင်တဲ့ဖက်နက်ကိုတီထွင်ထားပါတယ်ဝေးလံပြီးတော့အနေအများရဲ့နေရာတွေအတန်ကျေလောင်တဲ့ပတ်ဝန်းကျင်မှာအလုပ်လုပ်ရလို့နှမ်းခေါ်လို့မကြားလောက်တဲ့နေရာတွေမှာသုံးဖို့အတွက်ဒီကြီးနန်းနီးနဲ့ဆက်သွယ်နိုင်တဲ့ smart ဖက်နက်ကိုဖန်တီးထားတဲ့အကြောင်း Interlinear ကုမ္ပဏီတည်ထောင်သူ Matthew Destring ကရှင်းပြပါတယ်ဖက်နက်မှာအာယုံခံကိရိယာနှစ်ခုပါပါတယ်လက်ချောင်းနဲ့ခောက်ပြီးအချက်ပြဖို့ဖက်နက်အပြင်မှာအာယုံခံကိရိယာတစ်ခုတက်ဆင်ထားလို့ကယ်၍လက်တွေပါပြီးရှိုးတို့အချက်မပေးနိုင်ဘူးဆိုရင်ဖက်နက်ထိပ်ကိုခြေချောင်းနဲ့ထိပ်ပြီးချက်ပေးနိုင်ဖို့ဖနက်ထိတ်သေးမှလဲအာယုံခံကိရိယာတစ်ခုတက်ထားပါဗျာအရေးပေါ်ကိစ္စရဲ့အကြောင်းကြားချက်အပောင်းဝင်တခြားတတ်မှတ်ထားတဲ့ဆက်သွယ်ချက်တွေကိုကျင်းနဲ့ဆက်သွယ်ရေးမော့စကိုအရာဒီနေတာကိုတုံးပြီးတော့ဖနက်ထိတ်ကိုခြေချောင်းနဲ့ထိပ်ပြီးတော့အချက်ပေးနိုင်အောင်ဖန်တီးထားပါဗျာစောက်လေလုပ်ငန်းခွင်တွေရင်းနှံတူးဖော်ရနေရာတွေအပောင်းဝင်တခြားလုပ်ငန်းခွင်တွေမှာဒီလို smart ဖနက်တွေကိုစမ်းသုံးနေကြပြီဖြစ်ပါတယ်ရှင်မအီတန်စင်ကြောပြသွားတာပါရှင်မချခင်ထုတ်လွှင့်မဲ့နာယီဝက်စာအစီအစဉ်မှာတော့အင်္ဂလိပ်စာလေ့လာသူလူသူတွေအတွက်အီရန်သုံးအင်္ဂလိပ်သင်ခန်းစာကျမရေခန္ဓာနဲ့တိုင်းရင်းသတင်းလွှာအစီအစဉ်တွေကိုနားဆင်ကြရမှာပါရှင် VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်မြန်မာစံတော်ချိန်မနက်ပိုင်း6နာရီကနေ9နာရီအထိတိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာတိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနက်8နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့တိုင်းဒို70 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့တိုင်းဒို19 25 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါထမ်းယူနားဆင်နိုင်ပါတယ်။ဒ
ဒီညကုနာရီအစီအစဉ်ပြည်ပြင်းည7:30မှာ52မီတာ25.32နဲ့လိုင်းလမီတာ190ကနေပြန်လည်ရေးထုတ်လွှင့်နေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွှင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com VOA American တန်ရဲ့မလ16ရက်ကြာတာပြည်နေ့မနက်ခင်းအစီအစဉ်တွေကိုလက်ရှိထုတ်လွှင့်ပေးနေတဲ့လိုင်းဒိုမီတာ32 40နဲ့90ပြန်လှိုင်းလမီတာ190ကနေဖမ်းယူနားဆင်နိုင်ပါတယ် VOA Facebook ဆောင်မြေမှာ VOA Burmese News ကနေပြီးတော့လည်းနားဆင်နိုင်ပါတယ်ရှင်အခုဆက်တိုက် ထုတ်လွှင့်ပေးသွားမယ်ဒုတိယပိုင်းမှာတော့အမေရိကန်စတိုင်အီရန်သုံးအင်္ဂလိပ်သင်ခန်းစာကိုလေ့လာရဖို့ရှိပြီးကျမ်းမာရေးအစီအစဉ်မှာအစာအိမ်နဲ့ဥလမ်းကြောင်းပေါ့လေအမကြီးမှာပေါ့မက်ခရိုဘိုင်းဥစရာအကြောင်းဒီအထောက်အကူပြုမယ်ပုံမှားလေးတွေပေါ့အဲ့ဒီဗီဒီယိုတွေနေတဲ့ပေါင်းရင်းကြည့်လို့မက်ခရိုဒါရောလို့ခေါ်တာဖြစ်ပါအထွေထွေသမားတော့ဒေါက်တာမင်းစိုးဦးရဲ့ပြောပြချက်နဲ့တူန
Bed of roses. Shibari, salon banga. Bed, bed ga, kadi, muya. Of, off, ne. Roses, roses ga. Ninzi ban, we suro. Sakai kunye, taya, tibegaro. Ninzi ban, muya boshin. Idiom, debegale, shine, lusuya, maba. Chimaru, mima, male. Pamuya, sure, tungu. Torashimia, chabu, javaline. Pamuya, suragaro. Pani, kintare, muya, lu, taya, tibe, unidalu. Pawama, Sazaya, a simpy, chomwiri, hagule, yinun tuna, torashimia, tipipare. Tajane, bed of roses ye, idiom do white divigale, Pawama, Sazaya, simpira, Lueku, chomwi, damugu, sura pipare. Pawa, taya, piamjumu, shirabo. To New York, soon your cloak, gadinui, guinea. Pawamu, bimamma shibe, eesis, tadaya, shilare, wamu washing. Mary's life is a bed of roses. She was born to a wealthy family. She went to a good school. And she got married to a millionaire. Mary의 부하가로 따야 평뷰 사바래비야. 두가 찬다래 미다수관이 무입화라래. 정광광말이 빈야띵야래. Mary's life is a bed of roses. She was born to a wealthy family, she went to a good school, and she got married to a millionaire. Bwama, taya piangbyu ijane, suin, belu idiom adune, yinyon piomale. A bed of roses. Lu piolu yabare, eragaro. Digrimine, Timpia Gere, idiom atome pipari. Dalala dances in Buchabini, Idianto, Inglating and Zago Lila Birena, a Kujama Ikanago Nas in Jayabame. Lusa in Ulanja Machine Jare, Jamai, Taku, Bumazurigo, Madame Chessi Mida Darija, Yoga Tan, Kagwa Yema, Tigai Mushinai Mare, Jamai Taku Pure, Bumari, Jessi, Social Yare, Jayendri, Dilo Jessi Dayan, Blue Yoga, Tika, Pilla, Nizis Lesrane, Jamai Taku Pu, Bumarigo, Tainting, Kagwa, Nire Jau, a Twitter tomorrow, Doctor Minso Ugo, go women at Satu Mimian Timja Tavarishin. Okay, တော့ဒီကျွန်တော်တို့ဒီမိုက်ခရိုဘိုင်အိုမ်လို့ခေါ်တဲ့ဒီလူရဲ့ဦးထဲမှာပေါ့နော်ကျန်းမာရေးအတွက်အထောက်အကူပြုတဲ့ပိုးမွားလေးတွေကြောင့်ဒီနေ့ပြောမှာပါဆရာကြီးအဲ့ဒီခါကျတော့ဒီမိုက်ခရိုဘိုင်အိုမ်ပိုးလေးတွေကခန္ဓာကိုယ်ထဲမှာဘယ်လိုသဘောတဘာဝရှိလဲဆရာသူကခန္ဓာကိုယ်ထဲမှာသူသိချင်တာတော့အစာအိမ်နဲ့ဦးလမ်းကြောင်းပေါ့လေဦးလမ်းကြောင်းမှာတော့အဓိကပါဦးမာကြီး
fungus to parasite, samadhika or bacteria. They bacteria are near a pounding in your macro town or corruption. Well, the way that we give the climate to you who are the bacteria puma about any domi fala. Time to live to a thought of Sarah and the Sadiya Kajalusin. They Urema, bacteria bolini, of fala. They bacteria bolinia. โยยอกาขึ้นไปตามมโหเพลเนี่ยตัวเนี่ยขึ้นไปเอาสักจุกอ่ะตัวตัวก็ชินเดอร์ที่ทางนี้เลยค่ะจ้ะหิตัวก็เลยตัวชินเดอร์มันก็ทักกูอยู่เลยตัวก็เลยไปลุยเมตาบอลิซึมก็ขอเลยว่าขึ้นไปโหทักกูอยู่เลยไอ้ดูอยู่ที่ตะดีเนี่ยนี่ปูนี่ชื่อเลยป่าวนี่ชื่อมาครูบาลก็ขอรับใช่ป่ะโอเคใช่ดีมาครูบาลนี่อ่ะลุเนี่ยดีอเปลี่ยนแปลงป่ะเนาะโหตัวตัวอ่ะทักกูอยู่เนี่ยตัวชื่ออ่ะว่าใช่อ่อดีมาครูบาลนี่อ
ဒီကတော့ဒီပတိယတော့ဦးနေပေါ့
ဟုတ်ပါတယ်ဟုတ်အချင်းလုပ်ရတယ်ပင်တယ်ပေါ့ဒါပေမဲ့ကြင်ချီတော့ဟုတ်ကဲ့ဒီမုံညင်းကျင်းပါဆရာနော်ဟုတ်ပါတယ်မှာအခုလို့ဒီအစားအသောက်စားပေးတာပြင်ပေါ့နော်တကယ်လို့များမိုက်ခရိုဘိုင်းအုံးစတီနေသွားတယ်ဆိုတော့အထောက်ထားတယ်ရှိရင်ပြန်ဖြည့်ပေးနိုင်တဲ့နေထားကိုကုသမှုပါရှိလားဆရာကုသမှုတွေနေတာဆိုတော့သူ့ဒေသနာလုပ်ဆိုင်ရယ်ရှိပါသေးတယ်ဒါမှမဟုတ်လည်းခုသူ့ဒေသနာပြည
ကျွန်တော်ကတော့ဒီကတော့ပက်တီးရီးယားတိုင်းပက်ဖလောမှာတက်တယ်အဲဒီပက်ဖလောမှာဘာလဲဆိုတော့အဲဒီပက်တီးရီးယားတွေပါတယ်အဲဒီအခြေလိုက်တဲ့အခါကျလို့ရှိရင်သူတို့ကဒီရောဂါဖြစ်နေတဲ့ဝင်ရှောနေတဲ့ပုံမှန်ရေအစားအစာတွေကိုသွားနေပေါ့လူပြီးတော့စားလိုက်စားလိုက်တဲ့အခါကျလို့ရှိရင်ဝင်ရောဂါတက်တာတွေလို့ဆိုတော့ဒါကြောင့်လို့အခုလောဆယ်လောလက်ခံထားတဲ့ကုသမှုတို့မှာ လို့ဝင်သွားတဲ့အခါမြန်မာဆက်လို့ချင်းဘာလို့ဖလို့ကိုပြီးဒါတော့ဆက်ခံထားတဲ့အားမျိုးပေါ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဆရာကိုဝင်းမင်းစီစဉ်တင်ဆက်ပေးနေတဲ့တာမာရေးစီစဉ်ကိုနားဆင်ကြရတာပါရှင်အခုနေဆက်ဒေတာကတိုင်းရင်းသားသတင်းတောက်တွေစုပေါင်းတင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလှကန်တာကိုလည်းနားဆင်ကြရအောင်ပါရှင် ပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းလွှာကကြိုဆိုပါရစေ။မြန်မာနိုင်ငံတဝန်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အတန်းတွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်။မင်္ဂလာပါရှင်။ကျွန်မကအမီပါ။ဖီဘာဝိုင်းတော်သားတွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ မူဘီသက်ပါတီလူထုတွဲဆောင်ပွဲကျင်းပရေးမှာမိမယ်အဆင်ပြေခဲ့ပြီလို့ငြိမ်းချမ်းရေးကော်မရှင်ဘက်ကကြေညာပေးမယ်။မူဘီသက်ပါတီဘက်ကတရားဝင်အကြောင်းကြားလာတာမရှိသေးပါဘူး။ TNL တက်ဖွဲ့နဲ့တောင်ပိုင်းရှမ်းပြည်တက်မလို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်နမ်တူမျိုးပေါ်ကိုစစ်ဘေးရှောင်400ကျော်တိမ်းရှောင်ရောက်ရှိနေတယ်ဆိုတာနဲ့မူဘီသက်ပါတီနဲ့မူအမျိုးသားကိုစားပြုပါတီပေါ်ထွန်းရေးအကော
ကျမကနန်းဟောင်ပါရှင်တည်င်းတွေကိုနိုင်ကုန်အိမ်နဲ့အတူတင်ဆက်ပေးသွားမှာပါမွန်ပြည်သက်ပါတီကနေလူထုတွေ့ဆုံပွဲကျင်းပရေးမှာတမရော်ကလူဦးရေကန့်တက်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးအစဉ်ပြေအောင်ညှိနှိုင်းပေးလိုက်ပြီလို့ငြိမ်းချမ်းရေးကော်မရှင်အတွင်းရေးမှူးဦးခင်စောဦးကနိုင်ငံပိုင်တည်င်းမီဒီယာတွေကိုပြောကြားခဲ့ပါတယ်ဒါပေမဲ့လူထုတွေ့ဆုံပွဲကိစ္စအစဉ်ပြေသွားပြီဆိုတ
win some toy and tamarone, Jerana, Chenanchi, she de lo sobare, Mumbi partyha, Madea attend Satu Mupoma, Sakum, Yensan, Tekane, Pepchakan, Hayabi, a jump at a poet seem hot or at a Mimino Tatinia, Malu, two trays on well, look queen she the low, that area been Pama Lome so in door. Quimpuchello and Mapitello, Pidan Sun Yanjaye, Sunway Mook Budre Comedy, UPDJC, a twin Mook Pawan, Mincia, Uga, Piovare. Picket and Masna Duria Pama, Mumbi Padigani, Lu Tu Tason, where Losam Hook Season Yama, a sheer down dying sit and Nachogane, Lu Uy, don't say Tamapuzipo, a deep bay, Georgia Lade at where, Tason, where season, yes, signed Hayavade. Shamina Miao by Namru Munetema, Tambalong the Anneli Tapone, Tambai Shami Tamaro, RC, Esadoja, Taipo Pipuani Raja, Namru Mubogu Yashida, Sipishon Lia Juha, Niyama Pianline Divashini Vare, the Anneli Tapone, RC, Esadoja, bigger than Malasa and Negata, Taipo is adding Pipo Terawa. Lashimaro, Namru Muna, Lima Law Wida, Mansan Pujama, Shimbu Wachimabu Sisini Raja. Sipishan Tunga Lagu, Namrumio Pupa Yung Jangu, Pianchi Tarelu, Sipishan Kuni Yikomodi, Saint Banyanga, Piovare. Leshi Chanti, the Analita Fone, Asi Asasuja, Siyetema Mudishin in the Jow. Sipishan Luha, Niyamapian Yaja, Libulule, Saint Banyanga, Piovare. Namrumio Matamaga, Jang Men and Nansan Jamale, Luna Pattai Wari Pipwani Relu, the Analipianjayi Tanaga, the Rentopian Tavare.
Bangladesh Nangan set a countdown dane, Yuado Kayanga, Rakai Mune Suin, Ainhan Su Nasejo, Mida Suin, Naya Chosecha Uroha, Maja Temi Yapai Dringa, Rakai Vine, Mondomune, Layak Kolon Kejavare, Tururiha, Masla Nayanine, Goyani Rima, Rakai Vine, Mondomune, Andabi, Tupanakam, Yu Daina Yuane, Tetona Kwa Song Jiwarima, Layak Kolon Kejarava, Aku Bianchuela Duregu, Pitu Luto Gozale Ula Tunjo, Kamon. ရွာအခြေစိုက်ပြူဟာမူးနဲ့အနောက်ဖက်နယ်စပ်ဒေသပြည်လဲထူထောင်ရေးအထောက်အကူပြုကော်မတီ CRR တို့ကဆန်နဲ့အစားတောက်တွေရာယီကူညီထားတယ်လို့အကူအညီပေးနေသူတဦးဖြစ်တဲ့ဒေသခံကိုကြော်ဝင်းကပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်းတောင်တန်းဒေသရွာတော်ခရိုင်ခခရာဆိုရီနဲ့ရင်ဂါမာဒီခရိုင်တွေမှာအလောက်ကန်ရှားပါပြီးစာဝတ်နေရေးအခက်အခဲကြောင့်အရင်ကလည်းမြန်မာနိုင်ငံဘက်ကမိသားစုအလိုက်ပြ
ပြည်ရှင်းဖို့ဖျားဆုံးစုမြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။မလ၁၃ရက်နေ့ကတွေ့ဆုံမှုတွင်နှစ်ဖက်စစ်ရေးအရှင်လျှော့ချဖို့နဲ့အောက်ခြေစစ်ကိုပြန်လည်ချပြဖို့နှစ်ဖက်ကိုယ်စားလှယ်ကောင်းဆောင်တွေသဘောတူညီခဲ့ရတယ်လို့မုံကြီးတပါတီသဘောခံအုပ်စက်နိုင်ငံသွင်းကပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ၂၄ရက်နေ့တုန်းကမုံကြီးတပါတီဘ ਹੁ ဝန်ကျင်ဒေသရေးချောင်းပြပတ်မှာတိုက်ခိုက်လုပ်နေတဲ့ကယန်ယူတပ်မှားလျှောက်ခံတိုင်းရင်းစခြားကောက်ဖွဲ့နဲ့မုံကြီးတပါတီဘ ਹੁ လုံခြုံရေးတပ်ဖွဲ့တို့ကြားစီရေးထိတွေ့မှုတွေဖြစ်ပွားခဲ့သလိုဒေသစံပိုင်းမှာတနင်္လာနေ့တိုင်းရေပြည်မြို့နယ်အလဲစခန်းကျေးရွာရှိဘက်မှာပြေကမှုတွေဖြစ်ပွားခဲ့ပါတယ်။အခုလိုနှစ်ဖက်တွေ့ဆုံဆွေးနွေးဖြေရှားတာဟာကောင်းမွန်ကြောင်းကယန်ယူဝင်းရင်းမြို့နယ်ဥက္ကဋ္ဌစောင်းမောင်ရွှေကပြောပါတယ်။ ကရားပြည်နယ်မှာတပ်မတော်ကနေတင်းစီထားတဲ့မြေဧကနေရာကျော်တက်ဆိုင်ရာတောင်သူတွေစီပြန်လည်ဆွတ်လွတ်ခဲ့ပါတယ်။လွယ်ကော်မြို့အခြေဆိုင်အမှတ်196ချေလင်တပ်ရင်းကမြေဧကတရ96နဲ့အမှတ်9တပ်မတော်စစ်ဆေးရုံက25ဧကစုစုပေါင်း230ဧကကိုပြန်လည်စစ်ဆေးရေးကော်မတီရဲ့2019ခုနှစ်ဩဂတ်လ16ရက်နေ့နဲ့ဆွဲပါစာအမှတ်နဲ့နိုင်ငံတော်စီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေအဖြစ်သတ်မှတ်ပြီးပြ
ဒီနေ့ဝန်ကြီးချုပ်ဦးအယ်ဖောင်းရှိုးကပြောပါတယ်ပြည်လဲဆလုံမြေတွေကိုတက်ဆိုင်ရာတောင်လူတွေစီယာယီလောက်ပိုင်ခွင့်ပုံစံသုံးထုတ်ပေးခြင်းနဲ့မြေထားဘူဒာယုံမြေအတွင်းမှာပါတယ်တောင်သူတွေကိုတော့ရော့ကျင်းငွေပေးအပ်တဲ့အခမ်းအနားကိုမတ်လ၁၂ရက်နေ့ကလွယ်ကော်မြုပ်ပြည်နယ်ခမ်းမှာမှာကျင်းပတွေ့လုပ်ခဲ့ပါတယ်။ အခုသတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။မကြာသေးခင်ကNGA အပြည့်ရဲ့လက်မှတ်ရေးထိုးခဲ့တဲ့မွန်ပြည်သက်ပါတီနဲ့မွန်မျိုးသားကိုစားပြုပါတီပေါ်ထွန်းရေးအကောင့်ထယ်ဖော်နေတဲ့၂၁ဦးအဖွဲ့ထိန်းသိမ်းကြီးကြပ်တဲ့၁၉ကော်မတီကိုတွဲဆုံဆွေးနွေးခဲ့ကြပါတယ်။မွန်မျိုးသားကိုစားပြုပါတီပေါ်ထွန်းရေးအတွက်ပူးပေါင်းဆောင်ရွက်ရမယ့်အခြေအနေကိုဆွေးနွေးခဲ့တယ်လို့၂၁ဦး
ကျောင်းကိုစားပြုပါတီပေါ်ထွန်းလာရေးအကောင့်ထက်ပေါ်နေတဲ့29ဦးအဖွဲ့ထိန်းသိမ်းကြီးကြပ်တဲ့ဆက်ကိုဦးကော်မတီနဲ့မွန်ပြည်တပ်ပါတီထိပ်ပိုင်းကောင်ဆောင်တို့ဟာမတ်လ12ရက်နေ့ကမော်လမြို့ရှိအောက်ပကိုဖုံးကြီးကျောင်းမှာတွေ့ဆုံခဲ့ကြပါတယ်။ တွေ့ဆုံဆွေးနွေးခဲ့တဲ့အကြောင်းကိုမော်မြူတာကိုစားပြုပါတီပေါ်ထွန်းလာရေးအကောင့်ထက်ပေါ်နေတဲ့22ဦးအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတောက်တန်းအောင်နိုင်ဦးကအခုလိုရှင်းပြပါဗျာ။လက်ရှိကျွန်တော်တို့ဘုံနိုင်ငံရေးအခင်းကျင်းမှာဖြစ်နေတဲ့ပြဿနာတွေအများကြီးမော်ဟိုသားညီညွတ်ရေးအတွက်ကျွန်တော်ဆုံးဖော်မဲ့ဒီမော်ကိုစားပြုပါတီဆိုတဲ့အဖွဲ့မှာတကယ်တွေ့နေရတဲ့အခက်အခဲတွေက
ပြီးခဲ့တဲ့ကြံကြာဝတီလ၁၃ရက်နေ့မှာကျင်းမပြုလုပ်ခဲ့တဲ့မွန်နိုင်ငံရဲ့ညီလာခံကနေမွန်မျိုးသားကိုစားပြုပါတီပေါ်ထွန်းလာရေးအကောင့်ထဲပေါ်တဲ့၂၂ဦးအဖွဲ့ကိုဖွဲ့စည်းခဲ့ပြီးပါတီကို၆လအတွင်းဖွဲ့စည်းပေါ်ဆောင်သွားမယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်တပ်ပါတီကတော့၂၂ဦးအဖွဲ့ကပြောဆိုဆွေးနွေးထားမှုတွေကိုပါတီတွင်ပြန်လည်ဆွေးနွေးသွားမယ်လို့မွန်ပြည်တ
ကျွန်တော်တို့နားထောင်တာသူကတော့သူ့ကိုကျွန်တော်တို့ဘက်ကလည်းဒီမှာပြီးမလဲဘူးအဲ့ဒီတဘောပါသူတို့ဘာဒီကသူ့ကိုလည်းဘောထားတယ်သူတို့ကတော့သူ့ရဲ့
Momite Padi Nene, Momuta Kusap, Nangaye Padi, the Kupo, Tweye, Possam Nere Kesa, Nasato Uapo, Possitare Kesa Nepatepi, Atima Puda, Mapuda, Nakana Makana, Sure, the Porta, the Songaya, Topiantara, Mushi De Babu, Momuta Kusap, Nangaye Padi, Potoye, Kante Pone, Nasato Uapo Hamon, De Talo, Saya, Democracy Padi Ne, Momuta Padi Tonele, Twe Song Suin Nupu, Sisi Nebe Mem. Monna Party Becca, Lekan to Songchin, Machide Babu. Momiota goes up you Nanga Ye Party, the Kugo, Nasata Uapoika, Chowla, Twin, Counter Paw, Poissy, Toma Pippi, Chowla Pire, Kamanila Candia, Chimba Bido, Momiota goes up you Nanga Ye Party go, a deep you Dome, look, Topian Tabare. Sabido, Natal Second, Zanga Uri Mujang, Obiensin, BNA, Zanga Uri, Zata, a deep you put Zanzani, Edra, Nina Muson Shomuri, Shinira Zang. ကချင်ဒေသခံတွေကနေဖေဗူလာလကုန်ပိုင်းမှာမြစ်ချနာမြို့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီကြောင်းတွေကိုအမိကနေစူးစီးထားပြီးနိုင်ငံရေးတင်ဆက်ပေးထားပါတယ်နေနာမှုဆုံးရှုံးမှုများရှိနေတဲ့ကြောင်းကြောင်းမြေဥပဒေအမြန်ပြဌာန်းဖို့လိုအပ်တယ်လို့လူသူဆန္ဒပြပွဲဥဆောင်သူကချင်မြို့သားကွန်ဂရက်ကအန်စီပါတီဥက္ကဋ္ဌဒေါက်တာအန်ကွန်လကပြောပါတယ်နောက်တစ်ချက်ကကျွန်တော်တို့တကယ်သဘောပေါက်အောင
ကျွန်တော်တို့ရဲ့အကြီးကြီးတွေတုံးဆွဲတာကိုတို့တို့မရဘူးအဲအဲ့ဒီနှစ်ချက်ကအဓိကပဲကျွန်တော်တို့ဒီတောင်မြတ်ဥပဒေကအရန်ကြံကြတယ်ကြံကြတဲ့ခါကျတော့အခုဥပဒေမဲ့ထင်ရမြင်လုပ်နေတယ်အခုလောက်ကတရှိဝပြီးနေပြီဒါပေမဲ့အဲ့ဒါကိုဆက်ပြီးတော့မှနားလည်မှုနဲ့ဆက်တူးသွားတယ်တူးသွားတဲ့ခါကျတော့ကျွန်တော်တို့မှတရားဝင်တဲ့ကတော့အခွန်မရဘူးအဲဒီနောက်တစ်ခါရေမစိလောက်သားတွေရန်များလာတယ်အ
ကျောင်းစုချင်းနဲ့နှစ်ဆောင်ဆက်ခုနှစ်ကျောင်းကြီးရတနာဥပဒေမူကျမ်းဟာလူလူစုရဲ့အကျိုးစီးပွားကိုဖော်ဆောင်တဲ့ဥပဒေဒါဖြစ်နေတာကြောင့်ပြည်သူများနဲ့နိုင်ငံအကျိုးစီးပွားကိုဖော်ဆောင်တဲ့ဥပဒေဖြစ်သူအစိုးရအနေနဲ့ပြောင်းလဲပေးဖို့အခုလိုမျိုးဆန္ဒဖော်ထုတ်ရတာဖြစ်တယ်လို့လူစုဆန္ဒပြပွဲကိုဥဆောင်သူတွေကပြောပါတယ်အကြီးစားလုပ်ွက်ကိုဧကငါးဆယ်သိတာမသာပြီး เซนเนติลุบไผ่กุเปบุอุปริจานะมาพอเปียทาระหาลูรุสุกุระอโจชิเสบีเตระคันเนเซนิดนาสีราจองเตระคันเนเลลุบไผ่กุชิติเนลุเตระคันอุเกนซาสารวายกะเปียวบาระโซโซชินติเนอิสุจิยะจอมแมยะชินาโซโซกะชินชินเนยะชินลุบิยะจอมแมยะนิเซนะโซโซปายะเนโซโซลุบไผ่กุชิยะเน ဆန္ဒထုတ်ပေါ်ဝဲမှာကချင်နိုင်ငံရေးပါတီကလူတွေကချင်လူမှုဖွဲ့စည်းတွေကချင်ဥပဒေပညာရှင်တွေကျောင်းမြေရတနာလုပ်ငန်းရှင်တွေနဲ့ဒေတာခံလူစုစုစုပေါင်းဥယျာဉ်300ခန့်လမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်အခုသတင်းချင်းချက်ကိုနားဆင်ကြရမှာပါရှင် မွန်ပြည်တပ်ပါတီလူထုတွဲဆုံပွဲကျင်းပရေးမှာတမတော်ကနေလူရေကန်တက်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးညှိနှိုင်းအစဉ်ပြေခဲ့ပြီးလို့ငြိမ်းချမ်းရေးကော်မရှင်ဘက်ကပြောပေမဲ့တရားဝင်ကြောင်းကြားလာတာမရှိသေးဘူးလို့မွန်ပြည်တပ်ပါတီဘက်ကပြောပါတယ်တအန်းပလောင်TNLA တပ်ဖွဲ့နဲ့တောင်ပိုင်းရှမ်းပြည်တမတော်RCSS တို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်နမ်တူမြို့ပေါ်ကိုစစ်ဘေးရှောင်လေးရာ
tin set twa me tan yin tin twa bae chit par de naw tin bat asu jama pyan song twe ya awar shin jama ka amira ထိုင်းမြန်မာနယ်စပ်ဒေသကတိုင်းရင်းသားသတင်းတော်တွေစူးစီးတင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလွှာကဏ္ဍကိုနားဆင်ကြကြရတာပါရှင်။အမေရိကန်အစိုးရရဲ့သဘောထားအမြင်အပေါ်ကိုတင်ပြပါတော့မယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုက2023ခုနှစ်မှာကမ္ဘာအကြီးဆုံးရေနံထုတ်လုပ်တဲ့နိုင်ငံဖြစ်ကိုရောက်လာတော့မှာဖြစ်ကြောင်း IEA နိုင်ငံတကာစွမ်းအင်အဖွဲ့ကြီးကပြောပါတယ်။ IEA အမှုဆောင်ဒါရိုက်တာFaith Bureau ကတော့ရေနံလိုအပ်ချက်တိုးမြင့်လာတာဟာအမေရိကန်ကိုရေနံအကြီးကျယ်တိုးထုတ်ဖို့အတွက်ဖြစ်လာစေမယ်လို့ပြောပါတယ်။အမေရိကန်ရေနံစိမ်းထုတ်လုပ်မှုဟာလက်ရှိမှာတစ်နှစ်ကိုရေနံစီ 10.6 တန်းထုတ်လုပ်နေရကနေ2023ခုနှစ်မှာတစ်နှစ်ကိုစီပေါင်း 12.1 တန်းလောက်ထိဆန်းကျင်တင်သွားမယ်လို့မျှော်လင့်ထားပါတယ်။ဒါဟာတစ်နှစ်ကိုရေနံစီ 17 တန်းလက်ရှိထုတ်လုပ်နေတဲ့ရုရှားနဲ့လည်းကျော်လွန်သွားမှာပါ။အမေရိကန်မှာခင်မင်းနည်းပညာသစ်တွေနဲ့ထိရောက်မှုတွေပိုရှိလာတယ်လို့ရေနံဈေးကလည်းမတိမသားလေးမြင့်လာတာကြောင့်ရှေလ6ထဲကနေရေနံတူးထုတ်ရတဲ့ဈေးဟာတိတ်မကုံတော့တာကရေနံထုတ်လုပ်မှုကိုတိုးလာစေဖို့အတွက်အထောက်အကူဖြစ်စေခဲ့ပါတယ်။ဒါ့အပြင်သမ္မတဒေါ်နယ်ထရမ့်ကတမိုင်းတင်လောက်အောင်ဤဥပဒေပြောင်းလဲမှုတွေအများအပြားလုပ်ပြီးပြီး
Lulune, Boglica, Miarigo, Sichayari, Jinane, Tabawa, Tangwe, Tolomopin, Line, Ni Swain, Bawin, the Chan Swain, the Yan Sadari, Topo Dre, Dongwin, Bulara, Jame, Pipare. Dilolo Sonaja, Swain, a Dre, Nangayacha, Amagobe, Gucharapo, Gujanayam, Sure, Tamra, Trani, Zimanje, Bandine, the Pibi, Nigalani Raba, American Nangayanjai, when ye Rex Tilasangaro. America Taiha, Diazu Nedre, Swain Tolomu, Aji, Dida Pilla, Gabi, Dilu Pilabo Dre, Jinanet, the Bawa, Dangwe Tolomu, Anemian Dola Rago, Adiga, Jesu Diamma, Pitjau, Maja Digging Abe, Pioja Kibale. American Pile, Winji, Ryan Singigaro, the Bawa Winjan Saya, Gaumone, Seaman Kangwemu Bawende, Swain Susan Shapoe Lopo Dre, Mia Dipi, Logan Quin, Lampuin Biget Elu Piobale. Dilo Long Mango, American Piran Suga, Berung Kane Mamadure, Achi Mazo, Jinni Nyonam Hurigo, Pidu by Mia Rene, Uyan Senedrima, Chata Baby, Dago, Soyan Tanagani, Mujit Taupan Bima, Pichangle Piovale, Majagging Ama Chimpare, Siwe, Sunu Hurima, American Soyan Wenji, Rick Berriga, Jinane the Bawa, Dangwe Gandari, Dota Quimpu Yetre Losoyama, Bogliga Ganago, Quimpu Beha, Yiji Jang, Pioja Kibale, LNG call, the Bawa Dangwe Tolomu, Lenin Titwa Laragale, American Piranzugo, Ariga Jin and Tempo to Pilazi Raba. American Piranzuha saw in the Murem Hope, Lula Murigo, but Tempo Pira Pichau, Ariga Jin and Tempo and Nangay Down Shidu Nene, Winji Periga Piobare, Taha, Gabada Loma, Padi Pepe Omlelo, Dreamasuino, General Mohammed Pine, she's a gendure Nene. Through American Union recite on it, through to it, and the she's him as Zigazamu, Majungara, Busurago, a who big acharaba, Lule, Munji Perry got your body. American Soya, the ကျွန်တော်တို့ဗီအိုအေအမေရိကန်တန်ကအခုထုတ်လွှင့်ပေးနေတဲ့အစီအစဉ်အစဆုံးကိုမနက်၈နာရီကနေကိုနာရီထိလိုင်းဒိုမီတာ20ကီလိုဟတ်စ်၊တက်9တက်10က၊လိုင်းဒိုမီတာ20ကီလိုဟတ်စ်၊တက်10၊နှစ်သုံးရ၊လိုင်းဒိုမီတာ32ကီလိုဟတ်စ်၊ကို33၅ရုပ်ကနေပြန်ပြီးနားဆင်နိုင်ပါရဲ့ရှင်။ အခုတောက်ကြနေမနေ့ဖက်ထိတ်တန်းရောက်နေတဲ့နိုင်ငံတကာသတင်းချင်းချုပ်ကိုကိုကျော်ကျော်သိန်းကပြောပြပေးပါဦးမယ်ရှင်။ ဒီတဲ့နိုင်ငံမှာရုရှားတရှိဟောင်းတူအူကိုအာယုံကြောတိဓာတုအစိနဲ့လုံခြံတပ်ဖြတ်ဖို့ဂျိုးပန်းခဲ့တဲ့ဖြစ်ရပေါ်သမရထမဆိုးရဟာရုရှားကိုဝေဖန်ပြစ်တင်လိုက်တယ်လို့သမရယူကောက်ပွဲမှာရုရှားကဝင်နှောက်ခဲ့တယ်ဆိုတာအတွက်တိုက်ရိုက်အပြစ်တင်ပြီးပထမဆုံးအကြိမ်ဖြစ်အဲဒီကိစ္စနဲ့ပတ်သက်လို့တန်ခတ်အရေးယူမှုတွေချမှတ်လိုက်ပါတယ်ဒီတဲ့နိုင်ငံဆော့စ်ဘယ်ရီမြို့မှာ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီနေ့ဆင်းမှာထိတ်တန်းကတမတ်ခံရတာကတော့ဖင်လန်နိုင်ငံဖြစ်ပြီးတိကျတဲ့နေ့ကအဆင့်130မှာတမတ်ထားပါတယ်ကုလသမဂ္ဂရေရှိခိုင်မာသောဖွံ့ဖြိုးတိုးတက်ရေးအဖြေများကွန်ရဲ့ ဒီနေ့ဆင်းမှာထိတ်တန်းကတမတ်ခံရတာကတော့ဖင်လန်နိုင်ငံဖြစ်ပြီးတိကျတဲ့နေ့ကအဆင့်130ရှိတဲ့နော်ဝေးကတော့ဒီနေ့အဆင့်2ကိုကျော်သွားပါတယ်အမေရိကန်ကအဆင့်80ကိုရောက်သွားပြီးဗြိတိန်ကအဆင့်19မှာရှိပါတယ်မြောက်ကိုရီးယားနိုင်ငံသားဝန်ကြီးဟာဆွီဒင်နိုင်ငံကိုဂျာတာဘေးနေကရောက်ရှိသွားပြီးဖြစ်တာကြောင့်အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းတို့နှ
ကျွန်တော်တို့ကြောင့်တင်ပြပြပေးသွားတာပါဒီမနက်အစီအစဉ်ထုတ်လို့ရေမှုကမဆူမြတ်မှုဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကတော့ဒါရက်စမစ်ဖြစ်ပါတယ်ရှင်ဗီဒီယိုကနေတိုက်ရိုက်ထုတ်လွှင့်ပေးနေတဲ့ညနေဘက်6:00နာရီခွဲကနေ9:00နာရီအစီအစဉ်တွေကိုဖိုင်းတို့မီတာစက်ခွန်နှစ်စက်ကိုနှစ်ဆက်ငါတို့ကနေတိုက်ရိုက်ဖန်ယူနာဆင်နိုင်ကြပါစေဗီဒီယိုကိုနားဆင်ကြကြတဲ့အတွက်ကျေးဇူးအထူး
Thank you.
This program has come to you from the Voice of America, Washington.